channel ကို like and subscribe လုပ်ဖို့မမေ့နဲ့အောင်နော်ပရိသတ်ညအားလုံးပဲမင်္ဂလာပါရှင် Star Channel ရဲ့ဝင်းနေစုတောင်းအစီအစဉ်ကနေပြီးတော့ပရိသတ်တွေအားလုံးကိုကြိုဆိုလိုက်ပါတယ်ဒီနေ့ဇူလိုင်လ4ရက်နေ့မှာမွေးဖွားခဲ့တဲ့ကဘာကျော်ဆယ်ဝိတ္တူကတော့အမေရိကန်ရပ်ပါ Post Malone ရဲ့28နှစ်ပြည့်အမွေးနေ့ပဲဖြစ်ပါတယ်ပရိသတ်တွေက Post Malone ခေါ်ကြတဲ့ rapper ကြီးကို1995ဇူလိုင်4ရက်နေ့အမေရိကန်နိုင်ငံနယူးယောက်မြို့မှာမွေးဖွားခဲ့ရပါဖခင် Richard Post ရဲ့အဆောင်ရှာမှုနဲ့ကြီးပြင်းခဲ့ပြီးတော့ Richard ကဒီစီတယောက်လည်းဖြစ်တာကြောင့်ငယ်စဉ်ကလေးကဂီတအမျိုးစားပေါင်းများစွာနဲ့ထိတွေ့ခွင့်ရရှိခဲ့သူဖြစ်ပါတယ်ကိုနှစ်သားအရွယ်မှာတက်ဆက်ပြည်နယ်ကိုပြောင်းရွှေ့ခဲ့ပြီးတော့အဲဒီမှာ2010ကစပြီးတော့ဂီတသမားအဖြစ်နဲ့ဂီတအလုပ်တွေကိုစတင်လုပ်ခဲ့ပါတယ်rapper တယောက်ဖြစ်လာပေမဲ့အကြိုက်ဆုံးဂီတအမျိုးအစားက alternative rock အမျိုးအစားပါတဲ့ post malone ဆိုတဲ့နာမည်ကိုလည်းအသက်45နှစ်ထက်ကရွေးထားတာဖြစ်ပြီးတော့အကြိုက်ဆုံး basketball သမား car malone ရဲ့အမည်နဲ့သူ့ရဲ့မျိုးနာမည် post ကိုပေါင်းပေးချတာလို့ဆိုပါတယ်အတက်ဘောမှာဂျိုးစားရဲ့နာမည်ကျော်ထုံးလုံးသူတွေ senior rapper ရဲ့အခြေစိုးမှုအများစွာရရှိခဲ့ပြီးတော့2015မှာထွက်လာတဲ့ white everson အချင်းကလည်းတော်လေးကိုလူကြိုက်ညာသွားခဲ့ပြီးတော့နောက်ပိုင်းမှာထွက်ရှိခဲ့တဲ့ congratulation roster cycles goodbye စားတဲ့ချင်းတိုင်းကလည်းလူကြိုက်အများဆုံးချင်းတွေဖြစ်ခဲ့ရဖြစ်ပါတယ်ဖေဘုံနဲ့ MTV စုတွေအပါအဝင်စုအများပြားလည်းရရှိခဲ့ပါတယ်ပြီးခဲ့တဲ့မေလကမှသူရဲ့ gala ရှိလက်တွဲခဲ့တဲ့အစ်သူ main ကလေးနဲ့ပထမဆုံးကလေးရရှိထားပြီးဖြစ်ကြောင်းကြေညာခဲ့ပြီးတော့သမီးလေးမွေးချောင်းကို The Howard Stern Show မှာဖွင့်ဟခဲ့ရဖြစ်ပါရှင်Happy birthday to you. Happy birthday to you. Happy birthday. Happy birthday. Happy birthday to you. Happy birthday to Post Malone. ဒီနေ့ဝင်းလေးကစားလို့ရှေ့ဆက်ရမယ့်အနုပညာခရီးလမ်းမှာလည်းအောင်မြင်မှုတွေကိုလည်းစတက်ရရှိနိုင်ပါစေလို့ Star Channel ကနေပြုအစမကောင်တောင်းပေးလိုက်ပါတယ်ပရိသတ်တို့ကကိုချစ်ခင်ရဲ့မိသားစုတငယ်ချင်းမိတ်ဆွေတွေအတွက်ဝင်းနေစုမွန်လိုင်းပေးပို့ခြင်းနဲ့ဆိုရင်တော့တောင်းဆိုလိုသည့်နေ့ရက်တောင်းဆိုလိုသည့်ရက်အမည်နေ့ရက်လိပ်စာဝင်းနေရှင်အမည်နေ့ရက်လိပ်စာအသက်အလားတပုတ်၅ပုံနဲ့အတူ Star Channel Facebook Page ရဲ့ Messenger မှာလည်းတောင်းဆိုနေပါသေးတယ်။ဝင်းနေစုမွန်လိုင်းကိုအချက်လက်တင်ဆောင်စွာနဲ့ဝင်းနေမြောက်ခေ၃ရက်အလိုကြိုတင်ပေးပို့ကြောက်ကိုလည်းပရိသတ်တွေအားလုံးကိုမိသားရဲ့ခံချင်ပါတယ်ရှင်။ဒီနေ့မှာကြားရောက်တဲ့မွေးနေ့ရှင်ဒီအားလုံးပဲဒီနေ့မွေးနေ့ကစပြီးတော့ကိုချစ်ခင်ရဲ့မိသားစုတငယ်ချင်းမိတ်ဆွေနဲ့အတူမွေးနေ့တိုင်းမွေးနေ့တိုင်းကိုပျော်ရွှင်စွာနဲ့ဖြတ်သန်းနိုင်ပါစေလို့ Star Channel ကနေပြီးတော့အဆုမတော်တောင်းပေးလိုက်ရပါတယ်ရှင်။ Bye bye